မကြောက်ပါဘူးဆိုကိုအကောလိုလူမျိုးကိုထားခဲ့ပြီးတော့သွားရပဲဘာဝန်နဲ့ဆရာရှိမှာလဲဟုတ်တယ်မလားအော်စနိုက်ကြော်ရအောင်လဲချောမောလှပအရန်မိုက်စားပဲလည်းမဟုတ်ဘူးအေးစစ်စစ်နေတတ်တဲ့လူဖြစ်တယ်သူကိုယ်တိုင်ကလည်းအဲအဲ့လိုမျိုးယောက်ျားတယောက်ကိုမကျူးလို့လဲအသက်ငယ်တော့တဲ့အရွယ်မဟုတ်တဲ့အတွက်လိလအတက်နေပြီကြိရှုတက်နေပြီဒါပေမဲ့စကားတော့အကုန်ပြောလို့မရအောင်ပေါ့တစ်ချိန်မှာဘာဖြစ်မလဲဆိုတော့ပြောလို့မရပါမယ်လက်ရှိမှာတော့ 100% ယုံကြည်စိတ်ချလို့ရတယ်အာစနိုက်ကြော်ဖို့ဆိုတော့မပြည့်နိုင်ဘူးတကယ်လို့ကြော်လို့ရသွားရင်လည်းကိုယ်ပြုံးမိကြည့်နေပါဟုတ်တယ်ကိုမလို့ကျင်းလို့အကျော်ခံနိုင်လို့သူကြော်ဝါပါဝါပါပဲเนาะအဲ့ဒါပတိမိန်ကလေးတိုင်းကိုပြောချင်တာစလိုက်ကြော်သွားလို့ဝန်းနေမနေနဲ့ဘာလို့ဆိုတော့ပါဝါပြီဆိုတဲ့ကကို 100% မချစ်လို့ပဲလေအဲ့ဒါဝန်းနေစီအကြောင်းမရှိဘူး